ခေတ်ကာလအခြေအနေအရစီးပွားရေးလှုပ်ဖို့ဆိုင်တဆိုင်ဖွင့်မယ်ဆိုရင်ဆိုင်ငန်းငါးကဝန်ထမ်းစည်းတွေများပြားလွန်းလာကြောင်းဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့ iPhone အသုံးပြုသူတွေအတွက်ကေမှု iOS application တစ်ခုကိုဇွန်လ17ရက်နေ့က Central Hotel မှာမိတ်ဆက်ခဲ့ပါတယ်ကေမှုဆိုတာ online ဈေးကွက်တစ်ခုဖြစ်ပြီးရောင်းသူနဲ့ဝယ်သူအကြား application website တွေကတစ်ဆင့်ဖြည့်ဆက်ပေးထားတာဖြစ်ပါတယ်တခြား online ဈေးကွက်တွေနဲ့ထူးခြားတာကကိုယ်ပိုင်ပစ္စည်းထုတ်ရောင်းတာမျိုးမရှိဘဲဈေးကွက်ချိတ်ဆက်ပေးတဲ့သဘောသာတည်ထောင်ထားတာဖြစ်ပါတယ်။ပစ္စည်းရောင်းချလူသူတွေအနေနဲ့ဘယ်လိုစီရင်မျိုးမှကုန်ကြမှုမရှိဘဲကေမှုအွန်လိုင်းဈေးကွက်မှာရောင်းချနိုင်တယ်လို့ဝယ်ယူသူတွေအနေနဲ့လည်းအချိန်မြန်မြန်အတွင်းလိုချင်တဲ့ပစ္စည်းကိုရှာဖွေဝယ်ယူနိုင်တယ်လို့မက်စ်လန်ဂါကပြောပါတယ်။အိန္ဒိယရောက်ဝန်ဆောင်မှုပါပေးထားတဲ့ကေမှုအွန်လိုင်းမားကတ်ကိုဘာဝန်ဆောင်ခမှပေးစရာမလိုဘဲအခမဲ့သုံးဝင်ပေးထားတယ်လို့ဆိုပါတယ်။So Kemu gives advantages to both sellers and to buyers. For buyers, they have a platform. For example, if I'm looking for a new iPhone, I type into our search bar iPhone and I find over 100 offers. Also as a buyer, I can just search it on Kemu and within a few clicks in less than 1 minute, my product is on the way to me. So Kemu is completely free. We don't charge any fees. Creating an account is free, uploading listings is free, buying on Kemu is free, there's no monthly fees, nothing. Everything is free on Kemu. 2013ခုနှစ်ဒီဇင်ဘာမှာစတင်ခဲ့တဲ့ Kemu application ကိုမြန်မာစားစနစ်အသုံးပြုတဲ့ Android OS, BlackBerry OS တွေနဲ့စတင်ထုတ်လုပ်ခဲ့တာဖြစ်ပြီးအခုမှ iPhone အသုံးပြုသူတွေအတွက် iOS version ကိုမိတ်ဆက်လိုက်တာဖြစ်ပါတယ်။ပစ္စည်းတွားရောက်ပို့ဆောင်တဲ့အခါမှသာငွေပေးချေရတဲ့ cash and delivery စနစ်ကိုသုံးထားတာကြောင့်တယောက်နဲ့တယောက်ယုံကြည်မှုအပြည့်အဝရှိနိုင်တယ်လို့ပစ္စည်းရည်သွေးနဲ့ပတ်သက်ပြီးဝယ်ယူသူဘက်ကစိတ်တမ်းကြမှုကိုကျယ်ပွင့်နေတဲ့တိုင်းတာပေးထားတယ်လို့ဆိုပါတယ်။ဈေးကွက်ဖွံ့ဖြိုးလာရင်တော့ရောင်းသူဘက်ကပစ္စည်းပေါ်မူတည်ပြီးဝန်ဆောင်ကပေးရမှာဖြစ်ပေမဲ့ဝယ်ယူသူဘက်ကတော့ပေးစရာလိုမှမဟုတ်ဘူးလို့ဦးဝင်းကူကူအောင်ကပြောပါတယ်။ကျောင်းသူနဲ့ဝယ်သူနဲ့ချိတ်ဆက်ပြီးတယ်ချိတ်ဆက်ပြီးပြီးတော့ကွန်ပျူတာကိုသွားပို့ပြီးတယ်သွားပို့ပြီးတော့ကျွန်တော်တို့တက်စီကိုအိမ်သူများစီရောက်မှာကျွန်တော်တို့ပတ်စံကိုယူလာပြီးရယ်ပေါ့ပတ်စံကိုကြိုပြီးတော့ပေးချိတ်စရာမလိုတဲ့စနစ်လို့ပါအဲဒါကြောင့်ကိုယ်ပန်လည်း safe ဖြစ်တယ်ပေါ့နော် customer site ကကြီးနေတယ် safe ဖြစ်တယ်အကယ်၍ပစ္စည်းမရောက်လာခင်လည်းပူပန်စရာမလိုဘူးပေါ့နော်ဆိုတော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီကွန်ပျူတာရဲ့အရေးအသွေးပေါ့နော်အရေးအသွေးဥမာတချို့ကျွန်တော်ဝယ်ယူသူကိုဖုန်းဆက်ပြီးတော့ကျွန်တော်အနေနဲ့မေးမြန်းပြီးတယ်ကွန်ပျူတာကိုကြိုင်နှက်တက်လားမကြိုင်နှက်တက်ဘူးလားပေါ့နော်ကြိုင်နှက်တက်တယ်ဆိုရင်ကျေပန်နဲ့ပွင့်ပေးခြင်းနဲ့တပွင့်ရနေ၅ပွင့်ထိရှိတယ်အဲ့လိုမျိုးလေးပေါ့နော်ကျွန်တော်အဲ့လိုပုံစံကျေပွင့် rating ပုံစံမျိုးလေးနဲ့ကျွန်တော်တို့ရောင်းသူနဲ့ဝယ်သူနဲ့ကြားမှာယုံကြည်မှုကိုကျွန်တော်ထိန်းနေပေးထားပါတယ်